channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျာနေလာပေတဲ့ mobile application မှာကြိုဆိုပါရစေ link data အတွက်နေလာရဲ့မင်္ဂလာခါပေးအစီအစဉ်မှာဖြစ်ပါတယ်ခုနကတည်းကအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမရင်းနဲ့ရှိကြပါစေဒီ link data ကိုလည်းမင်္ဂလာတရားဝင်ကြီးကြံ့ကြံ့နေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခုနကတည်းကအားလုံးတို့မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စား၃ဆောင်းအယောင်တွေ lucky number တွေအညံ့အစိုးတွေပြောင်းပြောက်စေမဲ့ရည်ရာအစီအစဉ်တွေစသဖြင့်အကြောင်းအရာစုံစုံလင်ကိုပြောပြချင်တာဖြစ်တယ်ဒီနေ့မြန်မာတက်ကေ1383ခုတော်လင်းလာဇန်17ရက်ကြာလာရင်းနေဖြစ်ပါတယ်ခရစ်နှစ်2021ခုနှစ်စက်တင်ဘာလ16ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:73မိနစ်ကအောင်တက်ပါတယ်မနက်6:10မိနစ်ကနေထွက်ပြီးတော့ညနေ6:09မိနစ်ကနေဝင်နဲ့လက်နေရက်ကမြောက်ရက်ဖြစ်ပြီးတော့နက်နေရက်ကတောင်ရက်ဖြစ်တယ်ခီးရီသွားမယ်ဆိုတော့အရှိတောင်ရက်ကိုရှောင်ပြီးသွားပါစန်းတီးရအရက်ကအရှိရက်ပဲဖြစ်ပါတယ်လက်သမားအမိခံရတော့တကြားအမိခံပြီးချမ်းသာမှုကြွယ်ဝမှုတွေကိုပေးတယ်ဒါကြောင့်တကြားအမိခံတဲ့နေ့ရက်ဒီမှာတော့အထူးသဖြင့်ကျွန်တော်အင်းလေးတွေတဲလေးတွေဆန်ကလန်ကန်ဆောက်တာမျိုးတွေမြေချင်းတူးဆွာတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတယ်တိတိမြေခံဗုဒ္ဓဖူးမြေခံပြီးတော့အေးချမ်းမှုတွေကိုပေးတာဖြစ်တဲ့အတွက်ဗုဒ္ဓဖူးမြေခံနဲ့နေရတဲ့မှာတော့အဆောက်အကြီးကြီးမမားတွေတိုက်တာအိုးအိမ်တွေစတဲ့ဆောက်လုပ်တာတိုင်ထူတာပနက်ရိုက်တာမျိုးတွေလည်းဆောင်ရွက်လို့ရတဲ့နေရပဲဖြစ်ပါတယ်ဒီနေ့ရရအစားဖြစ်တဲ့ရက်ကန်းဖြစ်တဲ့ရက်တခွန်နဲ့တိုက်ဆန်နေတဲ့နေရလည်းဖြစ်ပါတယ်တိတိရလာဇန်းတိတိ17လုံးဖြစ်ပြီးတော့အနန္တတိတိကြာရောက်နေတယ်ကျွဲဝချင်းတွေကောင်းမြတ်ချင်းတွေကိုပေးတဲ့တိထိလည်းဖြစ်ပါတယ်ဒီလိုနေရဒီမှာတော့အထူးသဖြင့်ခေါင်းစေးခေါင်းလျှော်ပြူတာမျိုးတွေတကွေတန့်ရှင်းနေတဲ့တန့်တန့်ရှင်းရှင်းနေတာမျိုးတွေကပို့ပြီးလက်လက်ဘက်ကိုရှင်လန်းစီလန်းတယ်လို့ပြောတယ်ငွေရေးချင်းတွေနဲ့ပတ်သက်တဲ့ကိစ္စဝဝလည်းဆောင်ရွက်လို့ကောင်းပါတယ်ငွေချေးရင်းနှီးမြှုပ်နှံထားတဲ့အလုပ်တွေကအမြတ်အစုံမရသေးဘူးဟေးဆိုရင်ဒီနေ့မှရလာတတ်ပါတယ်ဒါကြောင့်စက်တူလုံးရှယ်ယာအလုပ်တွေလည်းကောင်းနိုင်တာတွေ့ရတယ်လူမှုရေးကိစ္စအိမ်တွင်းရေးကိစ္စမိသားစုရေးကိစ္စတွေမှာအရှုပ်ထွေးတွေရှင်ဖြည့်ရှင်းနိုင်ပါလိမ့်မယ်။ကျမအိမ်နဲ့ပတ်သက်ပြီးဒီနေ့မှာအားရစရာကောင်းတဲ့အနေထားမျိုးတွေတွေ့ရတယ်။ကျမအိမ်နဲ့ပတ်သက်ပြီးတော့လေကတောင်းလေတန့်ရတဲ့နေရာတွေမှာနေထိုင်တာကလည်းပိုပြီးကျမအိမ်ကိုကောင်းစေနိုင်တဲ့ပုံစံမျိုးဒီနေ့မှာတွေ့ရပါတယ်။အထူးဖြစ်ဒီလိုနေ့ရက်ဒီမှာကျမအိမ်ကောင်းစေဖို့အရင်နဲ့ပတ်သက်တဲ့ဖြော်ရည်တွေဖျားကတ်တာကလည်းပိုပြီးကျမအိမ်ကိုကောင်းစေနိုင်တဲ့စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့စပြီးတပင်းစိုက်တာပဲဖြစ်ဖြစ်ပြိုးကျဲတာပဲဖြစ်ဖြစ်မျိုးစိစတင်ဆိုင်တာပဲဖြစ်ဆောင်ရနိုင်ပါတယ်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေအလှူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဆောင်ရွက်လို့အဆင်ပြေတတ်တယ်ဘယ်နယ်ပယ်တယ်မဆိုမူလလက်ဟောင်းကနေ modify လုပ်ပြီးတော့ပြုလုပ်ရတဲ့အလုပ်တွေမူလဟောင်းကိုပို့ပြီးတော့ပြန်ရွှားပြီးတော့အသက်လောက်ရတဲ့အလုပ်တွေအတိုးတက်နိုင်ပါတယ်ဒါကြောင့်အဟောင်းတွေကိုဝယ်ပြန်ရွှားအသက်ရောင်းတဲ့အလုပ်တွေအဆင်ပြေတဲ့နေ့ပေါ့ဗျာအနုပညာနဲ့ပတ်သက်တဲ့အလုပ်တွေဖျော်ဖြေရေးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေလမ်းကြောင်းတွေပွင့်လာနိုင်တယ်ကိုယ့်ရဲ့ဝန်ထမ်းတွေအတွက်ပွဲကျင်းပတာမျိုးတွေလုပ်ငန်းရှင်တွေနဲ့စုပေါင်းပြီးတော့ချိတ်ဆက်ပြီးပွဲချင်းပါတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်။အားကစားယုံတွေဖွင့်လှစ်တာဘလုံးကွင်းတွေဂျင်ခမ်းမတွေဖွင့်လှစ်တာမျိုးတွေဆောင်ရနိုင်ပါတယ်။ဆယ်မြောင်းတာတမန်တူဖော်တဲ့ကိစ္စမျိုးတွေရေရင်းရေကန်တူဖော်တဲ့ကိစ္စမျိုးတွေကောင်းပါတယ်။ဒီနေ့ရရရစာဖြစ်ပေမဲ့ရက်ကန်းနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်မင်္ဂလာယူပြီးလောက်ကမဲ့ကိစ္စတွေကတော့တိတ်မကောင်းသေးဘူးတဲ့လက်ထက်ထိမားတာတွေစိတ်ဆက်တာတွေမင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မင်္ဂလာခန်းနာတွေဆင်ရင်ကျင်းပတာမျိုးတွေကိုလည်းဒီနေ့မှာမကောင်းသေးပါဘူး။မျက်မြင်ကိုယ်တွေမဟုတ်ဘဲနဲ့တပါသူပြောတယ်ပြောစကားကိုနားဝင်ပြီးဆောင်ရွက်တာကဆုံးရှုံးမှုတွေကိုပုံများစေနိုင်ပါတယ်။ဒီနေ့ကရက်တကောင်နဲ့တိုက်ဆိုင်နေတဲ့နေ့ရက်ဖြစ်တာကြောင့်ဒီနေ့မှာစတင်လိုက်တဲ့စီးပွားရေးလူမှုရေးကျန်းမာရေးပညာရေးနဲ့အလုပ်ကိစ္စရေးအဖျားဖျားတွေကရေရှည်အောင်မြင်မှုတွေကိုရရှိစေနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရပါတယ်။ပုရိဘွားမကရာဆန်းတိန်ရာဒီဘွားဖြစ်ပါတယ်။ဒီနေ့မွေးတဲ့ရင်သွေးငယ်တွေပေါ့ဗျာ။အဲ့တော့ဒါဖြစ်လေဒီနေ့မှာမွေးဖွားကြတဲ့ရင်သွေးငယ်တွေအားတာချက်အားနည်းချက်အထူးသဖြင့်ဘာရှိလဲ။အားတာချက်ဒီအနေနဲ့ဘဝမှာငယ်ရွယ်စဉ်တည်းကအထောက်အပံ့အကူအညီတွေသူများတွေနဲ့မတူရလွယ်တယ်။မိခင်တွေအတော်တွေကြီးတော်တွေအမေကြီးတွေရဲ့ချစ်ခင်မှုကိုရတယ်။မိဘတွေအဆင်ပြေတဲ့အချိန်မှာမွေးဖွားလာကြပြီးတော့ငယ်ရွယ်စဉ်မှာပဲစတင်ပြီးတော့ကံကောင်းကြတယ်။အထူးသဖြင့်ပညာသင်ပြီးစကျွန်တော်စတိတ်ကျောင်းပြီးစအရွယ်တွေပေါ့ဗျာ။ဟို18နဲ့18နဲ့အဲ့ဒီနောက်ပိုင်းကနေစလို့သူကအသက်30လောက်ထိကိုပထမအရွယ်တာတာလေးမှနေကံပေးပါတယ်။အဲ့ဒီအချိန်မှာစူးစမ်းနိုင်နေဆိုရင်
လမ်းပွင့်သွားမယ်အဲ့လိုအသက်16နှစ်အသက်20လောက်ကစပြီးအသက်30လောက်ထိကံပြီးတဲ့အချိန်မှာမှမလုံနိုင်ဘူးဆိုရင်ဟိုဘက်မှာဝေလီလီဖြစ်သွားတတ်ပါတယ်ဒါကြောင့်သူများတွေပညာကြီးပဲတင်နေတဲ့အချိန်မှာကိုကပညာတစ်ဖက်နဲ့တွဲဖက်ပြီးတော့အသက်30အတွင်းမှာလုပ်ငန်းတစ်ခုကိုတည်ထောင်နိုင်အောင်ကြိုးစားပါလို့ကျွန်တော်တို့ကလေးငယ်ကိုတိုက်တွန်းလိုပါတယ်ရင်းသွေးမိသားစုအနေနဲ့တည်ချာချာဒီကိစ္စလေးကိုပြောဖို့လိုပါလိမ့်မယ်အိမ်တော်ရေးကံမှာတော့စိတ်တိုင်းမကျခြင်းများစွာနဲ့ကြုံရတတ်တယ်အသက်30နဲ့ကျော်ရင်အိမ်တော်ကြဖို့မလွယ်သလိုအိမ်တော်ကြပြီဆိုလဲအိမ်တော်ဘက်ပေါ်အားမရလို့အများအမ်းမီတွန်တောက်တီးနေရတဲ့အိမ်တော်ဘက်ကိုရရှိတတ်တယ်ဆိုတဲ့အနေထားမျိုးလည်းတွေ့ရပါတယ်ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမောင်းကြီးကမွန်းလွဲ7:32မိနစ်ကနေညနေ3:05မိနစ်တွေကညံ့ဖြစ်တဲ့အချိန်ကာလဖြစ်မယ်ဒီချိန်ကာလမှာမင်္ဂလာခါပြီးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကွေပြုလုပ်တာမျိုးတွေရှောင်းသေးကြပါတယ်။ဒီနေ့မှာအကန့်ကြပါရဲ့အထောက်အပံ့ကိုရရှိနေတာတင်းလာဖို့တပူကြာတာပြေးဒီနေ့သားတွေကအကန့်ကောင်းနေလိမ့်မယ်။ကန်ညံ့နေတာကတင်းတင်းကုန်နေတဲ့ရာဟုဗျ။အဲမှာတင်းကလေးသားမင်းတွေကကျမ်းမာရေးအနေနဲ့သွေးတို့တို့စီးချိုးတို့တက်တာမျိုးတွေဖြစ်တတ်တယ်။ရာဟုသားမင်းတွေကတော့လူမှုရေးကိစ္စလေးတွေမှာပြောဆိုလို့အဆင်မပြေဘူးပေါ့ဗျာ။လူမှုရေးစကားပြောတဲ့ကိစ္စတွေမှာလွဲချော်မှုတွေဖြစ်နိုင်တယ်။ကံကောင်းဆုံးမြောက်ပြီးကံတင်နေတာကအင်္ဂါတောက်ကြစနေသားဝိတ်တွေဖြစ်ပါတယ်။ဒီလိုနေ့ရက်ဒီမှာကြက်သွေးအောင်အဝါရောင်များပါတဲ့ဝက်စားသုံးဆောင်တွေကိုအထူးလေးထားဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်သာပေးခြင်းကိုအထူးပဲရရှိစေနိုင်တယ်။ဒီနေ့မှာခဏသားများအားလုံးတို့လက်ကိနံပါတ်က6-1ဖြစ်တယ်။ဒီကြီးကိစ္စရရှိရင်မိကျစ်လေးတစ်စုံစောင့်ပြီးမှသွားတယ်ဆိုရင်တော့ပုံမအဆင်ပြေလွယ်ကူချောင်းဝင်နိုင်ပါတယ်။ကိုစီမှာရှိတဲ့မိကျစ်ပဲမိကျစ်မဆိုအိတ်တဲ့ထဲဆောင်သွားအဆင်ပြေတတ်တယ်။အညာအစိုးတွေပြည့်ပြီးကောင်းကျိုးတွေရရှိမယ်ရည်ရာကတော့နနက်ယိုဖျားကတ်လိုပြီးလိုရဆုတောင်းမှာလောက်ဆောင်တော့တွေးစားဆင်နိုင်မလို့ယုံကြည်ပါတယ်ခဏသားအိမ်မှာကောင်းတဲ့လူဝင်ဆန္ဒရပြေဝပြီးတော့ဆင်းရဲနေငရဲကင်းအောင်မိမိကိုယ်ကိုစောင့်တည်နိုင်တဲ့သူတွေဖြစ်ကြပါစေဗျာပြည်သက်ကြီးကနေနာပေရဲ့ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့898ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download ပြီးလို့ချင်နေရတော့ Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်နေနာကိုအားပေးနေကြတဲ့ပြည်သက်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်